မီစုရှင်မင်းသားကယ်ဗင်စပေးစီကိုဆွဆွဲထားတဲ့လိမ်မိုင်းဆိုင်ရာစော်ကားမှု6ခုကိုပြည်တိုင်ရဲတွေကစုံစမ်းနေကြပါတယ်။ပြည်တိုင်မီဒီယာတွေကတော့ဒီနှစ်အစောပိုင်းကသတင်းတွေမှာလန်ဒန်မြို့တော်ရဲတပ်ဖွဲ့က House of Cat မင်းသားဟောင်းကိုဆွဆွဲထားတာတွေစုံစမ်းနေတယ်လို့ပြောခဲ့ပါတယ်။ပြည်တိုင်ကရဲတွေကသူတို့ဆွဲချက်တင်ချိန်ထိတန်မြတ်ရှိသူတွေရဲ့နာမည်ကိုထုတ်ဖော်ပြောမှာမဟုတ်ပါဘူး။ Spacey အကြောင်းမင်းမြတ်တဲ့အခါလိမ်မိုင်းဆိုင်ရာစော်ကားမှုအတွက်ဆွဆွဲမှုတွေဖြစ်ခဲ့တဲ့လန်ဒန်ကဝက်စ်မင်စတာမှာ1996ခုနှစ်အဖြစ်ပြက်နဲ့2013ခုနှစ်ဂလော့စတာမြို့ကအဖြစ်ပြက်တွေကိုထောက်လန်းရေးကစုံစမ်းခဲ့တဲ့အကြောင်းဇူလိုင်4ရက်နေ့ကပြောခဲ့ပါတယ်။တခြားလိမ်မိုင်းဆိုင်ရာစော်ကားမှုတိုင်ကြားထားတဲ့သူ3ယောက်ရှိပြီးအဲ့ဒီတဲကတခုကတော့တန်မြတ်ရှိသူကတူနေတယ်လို့ရဲတပ်ဖွဲ့ကပြောပါတယ်။စပေးစီဟာလန်ဒန်ကအိုဗစ်သီယေတာမှာ2015အထိ17နှစ်ကြာနုပညာပိုင်းဆိုင်ရာဒါရိုက်တာအဖြစ်လုပ်ခဲ့ပါတယ်။